မင်္ဂလာပါပရိသတ်ကြီးဒီတစ်ခါမှာတော့ရိုးရပရိသတ်ကြီးတွေအတွက်အနုပညာအကြောင်းအရာတစ်ခုကိုပြောပြပေးချင်ပါတယ်ရှင်ကျွန်တော်တို့မြန်မာနိုင်ငံဟာရုပ်ရှင်လောကမှာဆိုရင်နောက်ကျလေလို့ဆိုနိုင်ပေမယ့်မြန်မာရုပ်ရှင်မင်းသားတွေရဲ့တည်ယူဆောင်ချက်တွေကြောင့်အမှတ်ခံဖြစ်နေပါတယ်အဲ့ဒီလိုတည်ယူဆောင်ချက်တွေကြောင့်ရရှိလာတဲ့တည်ယူဆောင်ကြီးကလည်းမထင်ထားလောက်တာတဲ့များပြားလွန်လာပါတယ်အ
ပြီးတော့ပရိသတ်တွေရဲ့အသက်ဆွေးပြည်သူဦးပဲဖြစ်ပါတယ်ပြည်သူဦးဟာဗီဒီယိုခက်ခဲတဲ့ကစွန်ညာနဲ့ဇလန်တွေကိုရိုက်ကူးလာခဲ့တဲ့အပြင်သူချေရတဲ့အင်ဒရာကျော်စနန်လက်ထပ်ပြီးတဲ့နောက်မှာတော့သူကပို့ပြီးတော့အောင်မြင်ကျော်ကြားလာခဲ့ပါတယ် ကြာအပြင်သူဟာအနုပညာလောကမှာပညာရေးဖောင်ဒေးရှင်းရဲ့တည်ထောင်ထားနိုင်တဲ့ပထမဦးဆုံးအနုပညာရှင်ပဲဖြစ်ပါတယ်ပြည်သူဟာပညာရေးဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌဖြစ်ပြီးတော့အနုပညာပြုခင်ရဲ့ခေါင်းဆောင်ပဲဖြစ်ပါတယ်သူကျော်လာတဲ့တေယုတ်ဆောင်ချက်တွေကြောင့်ရွှေရှင်သူကျွန်စုငါးဆူရရှိခဲ့တဲ့အနုပညာကြီးကတော့သိန်း300နဲ့အထက်မှာပဲဖြစ်ပါတယ် နဘန်းနေမြင်းမြတ်တေယုတ်ဆောင်မြင်းမြတ်ဆိုတာနဲ့ပရိသတ်ကြီးကစစ်ဆက်ကြရအယုတ်ထိုင်နိုင်တဲ့မင်းသားအဖြစ်မြင်အောင်မိကြပါပါ2006ကလေးကအနုပညာလောကထဲကိုဝင်လာခဲ့တဲ့သူဟာအချစ်အလန်ဟာတာရတမျိုးစုံကိုပိုင်ဆိုင်ထားနိုင်တဲ့အနုပညာရှင်ဆိုလဲမှာပါဘူးသူရဲ့ပထမဆုံးရွေးရှင်ကတော့မိတွေးဆိုတဲ့ရွေးရှင်ပဲဖြစ်ပါတယ် 2006မှာအနုပညာလောကထဲကိုဝင်ရောက်လာပြီးတော့2019မှာကျွန်စုတဲ့စကားနဲ့တော်လကောက်2009မှာယူမဘော်ကြတဲ့မျက်ရည်ဆိုတဲ့စကားနဲ့တော်လကောက်ရုပ်ချင်သူကျွန်စုကိုရရှိခဲ့ပါတယ်အကယ်ဒမီသူကျွန်စုကို ရခိုင်လူမျိုးဖြစ်တဲ့နေတိုးဟာလည်းမော်ဒယ်အဖြစ်အနုပညာလောကထဲကိုဝင်ရောက်လာသူပဲဖြစ်ပါတယ်နေတိုးဟာတေယုတ်ဆောင်ချက်တွေပြည်ပြုံပါမကစာရဇယုတ်ကိုပါပိုင်ဆိုင်ထားနိုင်သူပဲဖြစ်ပါတယ်2018မှာရိုက်ကူးခဲ့တဲ့တာတေတီရုပ်ရှင်ကြောင့်အောင်မြင်မှုတွေပိုရခဲ့တဲ့ဆိုရင်လည်းမမပါဘူး2018မှာလည်းတင်တိုက်တဒါရုပ်ရှင်နဲ့ Star All စုကိုထပ်မံရရှိခဲ့ပါတယ်ရုပ်ရှင်သူကျွန်စုသုံးစုရရှိခဲ့တဲ့သူရဲ့အနုပညာကြီးဟာသိန်း230နဲ့အထက်မှာပဲရှိနေပါတယ် လက်ရှိမှာတော့သူဟာသူ့မိသားစုကိုအချိန်ပေးရင်လည်းဘဝကိုပျော်ရွှင်စွာဖြတ်သန်းနေပါလေ။နှစ်ပတ်လေးအောင်ရင်လေသူကတော့ဗီဒီယိုခေတ်ကလေးကယနေ့ခေတ်အထိပြုရင်းဆိုင်နှင်းစီခိုင်ပဲဖြစ်နေသေးပါ။2005မှာမော်ဒယ်အနေနဲ့အနုပညာလောကထဲကိုစတင်ဝင်ရောက်လာသူပဲဖြစ်ပါလေ။သူရဲ့ကြိုးစားမှုတွေကြောင့်ပရိသတ်တွေရင်ထဲကိုရောက်လာခဲ့တဲ့က2006မှာတော့တေယုတ်ဆောင်လောကထဲကိုစတင်ဝင်ရောက်လာတာပဲဖြစ
ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့တရားဆောင်ချက်တွေကြောင့်ပြည်သူတွေရဲ့အပြစ်မှုကိုအခိုင်အမာရရှိခဲ့သူပဲဖြစ်ပါတယ်အကယ်ဒမီစုကိုမရရှိခဲ့ပေမဲ့လေတရားဆောင်နေရဲ့ယနေ့မှာအကယ်ဒမီစုကိုရရှိခဲ့တဲ့မြန်သာအောင်ရင်လေးဟာအနုပညာရှင်နေရာနဲ့အထက်မှာပဲရှိနေတာပဲဖြစ်ပါတယ်နှစ်ပတ်ကလူမင်းနှစ်ပတ်ကနေရာကိုရရှိခဲ့တဲ့သူကတော့ပြည်သူအစ်တော်မြန်သာလူမင်းပဲဖြစ်ပါတယ် လူမင်းကဗီဒီယိုခေတ်ကလေးကနေရနေ့ခေတ်အထိအောင်မြင်နေစေမြင်သားတက်လက်ပဲဖြစ်ပါတယ်။ထောင်996ခုနှစ်ကလေးကစပြီးတော့အနုပညာလောကတဲကိုဝင်ရောက်လာတဲ့လူမင်းဟာတရုတ်ဆောင်အပြင်ရုပ်ရှင်ဒရိုက်တာနဲ့ထုတ်လုပ်သူတယောက်ပဲဖြစ်ပါတယ်။2004မှာရုပ်ရှင်ထုတ်လုပ်ရေးပိုင်ရှင်ခင်စပယ်ဦးနဲ့လက်ထပ်ခဲ့ပါတယ်။2005မှာတော့သူကိုရိုင်းရိုက်ကူးခဲ့တဲ့ကျန်စစ်မင်းရုပ်ရှင်နဲ့ထူးချွ
ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုအစီအစဉ်ကိုတော့ဒီနေ့ဒီမှာပဲပြန်လည်ဖတ်ပြပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုအစီအစဉ်ကိုတော့ဒီနေ့ဒီမှာပဲပြန်လည်ဖတ်ပြပေးမှာဖြစ်ပါတယ်။အခုပြောပြလာလေးကတော့အနုပညာရေးထဲမှာစပရိတ်တဒီတို့အကြိုက်ဒီပါမယ်လို့မျှော်လင့်မိပါတယ်ရှင်။နောက်ထပ်ဗီဒီယိုအတွက်တွေကိုချမှတ်တင်သွားပေးမှာဖြစ်လို့ကျွန်တော်ရဲ့ SLE TV ကိုလိုက်ရန်ရှယ်လီလုပ်ပေးကြပါအောင်နော်။အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။